အဲ့ကစိတ်ကမ်းလည်းပါမယ်ကျွန်တော်တို့ကနောက်ခုနစိတ်ကမ်းမဟုတ်တဲ့အခြားစွန့်ရင်လည်းပတ်သက်တဲ့လုပ်ငန်းတွေလည်းပါပါမယ်ခုနကကျွန်တော်တို့ LPG တို့ LNG တို့ပေါ့နော်ဒီလိုစွန့်ရင်လည်းပတ်သက်တဲ့လုပ်ငန်းတွေကျွန်တော်တို့ကိုယ်တိုင်လုပ်နေပါ